ဟိုရဟန်ဂျာမြောက်ကိုဗုဒ္ဓတောင်ပြောဟာကလာဟိုဟိုလာပြီးတော့ပန့်တယ်ဗုဒ္ဓတောင်အမက်9ရက်ခွာအတော့ရန်7နှစ်ကြောကြောအရှင်ကျင်တော်လာရေးပန့်ရလူအယောထရစည်းနေလာရေးအယော30ကိုပန့်ယူရတယ်ပန့်တယ်ဟိုလူလူဆမတရှုလူတွေကချန်တကကိုပုတ်တဲ့အတင်ကိုကြာပြီးတော့ထွက်ပြေးသွားတယ်တရှုဟာတော့ကတော့ပန့်သွားတယ်အဖန်ခံနေရတဲ့မိသားစုတွေကတရှုမီတို့တရှုမီတာစုတွေကငုံနေတယ်တရှုမီတာစုတွေကဒီလူပဲကံကြမ္မာမှာရှိတာဘောကံရဘောကံကြမ္မာမှာရှိတာဘောဆိုပြီးတော့အောင်းနေတယ်စိတ်ချနေမှုပဲပြနေတယ်ဒီအဖြစ်အပျက်ကိုမြင်တွေ့လိုက်ရတဲ့ရခိုင်ပြည်နယ်ဗုဒ္ဓတောင်မြို့ကနာမည်မဖော်လိုတဲ့ဒေသခံတဦး RFA ကိုပြောပြတာပါဒီအဖြစ်အပျက်ဟာပြီးခဲ့တဲ့မတ်လအတွင်းကဖြစ်တယ်လို့ဆိုပါတယ်အဲ့လိုစစ်တင်တန်းပေးဖို့ခေါ်ဆောင်သွားတာခံရတဲ့ရိုဟင်ဂျာတွေကိုရှေ့တန်းမှာတိုက်ခိုင်းနေတာသိရတယ်လို့ခေါ်ဆောင်သွားတာခံရတဲ့ရိုဟင်ဂျာတွေရဲ့မိသားစုဝင်တွေကိုကိုယ်တိုင်မေးမြန်းခဲ့တဲ့ဗုဒ္ဓတောင်မြို့နယ်ကရိုဟင်ဂျာလူငယ်တယောက်ကပြောပါတယ်အစ်စ်တင်တဲ့ပြဖို့အချင်းပန်းစီပေါ်သွားတဲ့ရိုဟင်ဂျာတွေကိုကြတော့စစ်ဖြစ်တဲ့နေရာမှာအဲတော်တော်များများတုံ့တာတွေ့ရတယ်ဥပမာဒီလွန်ခဲ့တဲ့နှစ်ဖက်လောက်ကဒီကာမာယာ930 630 338လောက်ကတိုင်းမှာကြတော့ဒီစစ်တေဒုက္ခသည်စခန်းကနေပန်းစီပေါ်ရတဲ့ဒီရိုဟင်ဂျာအဲတချို့ကိုမှတုံချခဲ့တာထိရတယ်ကျွန်တော်တို့ကဒီရောအလောင်းနဲ့တောင်မှမြင်ထရတာဖြစ်ပါတယ်အခုမောင်တော်ဗုဒ္ဓတောင်ဖက်မှာဆိုလို့ရှိရင်လည်းအဲ့ဒီလူမျိုးအတင်းရမနဲ့ပက်စစ်ကောရတဲ့လူကြောင့်သူတို့အဲတိုက်ပွဲဖြစ်တဲ့နေရာမှာဒီ front line fighters အနေနဲ့ဒီရှေးတန်းကသူတို့ကတုံရှေးတန်းမှာတုံကြနေလို့ကျွန်တော်ကြားသိရပါတယ်စစ်တွေမြို့နယ်ထဲမှာရှိတဲ့ရိုဟင်ဂျာဒုက္ခသည်စခန်းတွေနဲ့ကျေးရွာတွေကရိုဟင်ဂျာတွေကိုလည်းကျေးရွာတာဝန်ခံတွေကတဆင့်အတင်းအဓမ္မလူစုခိုင်းပြီးတော့စစ်တွေဒေသကုတ်ကဲရေးစစ်ဌာနချုပ်ထဲမှာစစ်တန်တန်းပေးနေတယ်လို့စစ်တွေဒေသခံရိုဟင်ဂျာတွေက RFA ကိုပြောပါတယ်။ပြီးခဲ့တဲ့ February လကစပြီးရွာကြီးရင်လူ30ရွာငယ်ရင်လူ20နဲ့ဒုက္ခသည်စခန်းကရိုဟင်ဂျာအများစုကိုခေါ်ဆောင်သွားတာလို့လုံခြုံရေးအရာအမည်မဖော်လိုတဲ့စစ်တွေမြို့နယ်ကရိုဟင်ဂျာမျိုးသမီးတဦးက RFA ကိုပြောပါတယ်။ကျမတို့ရွာစစ်တပ်ကိုလူ30ပေးရတယ်လူ30မပေးဘူးဆိုရင်ကျမတို့လောက်ကင်စားတောက်နေတဲ့ငါးဆက်လီတွေကိုပိတ်မယ်လို့ပြောတယ်အဲ့ဒီလိုငါဖန်ခွင့်ပိတ်မယ်လို့ပြောတော့ကျမတို့ကကြောက်တယ်ဒီလူ30ကိုပေးလိုက်ရရင်လဲရွာမှာလူ3000လောက်ရှိသေးတယ်ဒီလူ30သွားရင်ရွာကလူတွေအဆင်ပြေမယ်ငါဖန်ခွင့်ပိတ်လိုက်ရင်တရွာလုံးငတ်ပြီးတော့သေမယ်အဲ့ဒါကြောင့်သူတို့သွားကြတာပါစစ်တင်တဲ့တပ်ဖို့ရိုဟင်ဂျာဒုက္ခသည်တွေကိုထုတ်မပေးရင်ဒုက္ခသည်စခန်းမှာမနေရတော့ဘူးလို့ပြောတဲ့အပြင်နိုင်ငံတကာအဖွဲ့တွေကထောက်ပံ့တဲ့ရိတ်ခါတွေရတော့မှာမဟုတ်ဘူးလို့လည်းစစ်ကောင်စီတပ်သားတွေကရွာတောင်ဝန်ခံတွေကိုပြောခဲ့တယ်လို့ဆိုပါတယ်မတ်လ12ရက်နေ့ကတော့ရိုဟင်ဂျာ9ဦးရဲ့ရုပ်အလောင်းတွေကိုရဲကားနဲ့လာပို့သွားတယ်လို့အမည်မဖော်လိုတဲ့ရွာသားတဦးကပြောပါတယ်တဲချောင်းလက်သမားရွာက9ယောက်တဲချောင်းရွာက1ယောက်တက်ကဲပင်ရွာက1ယောက်9ယောက်ပြောပါတယ်သူတို့ကိုစစ်တပ်နဲ့တပ်ဖို့ခေါ်သွားတာပါတနမ်းမှာမနေချင်လို့ထွက်ပြေးသွားကြတယ်ပြေးသွားတဲ့အခါမိုင်းနှိမ့်ပြီးတည်သွားတယ်လို့အဲ့လိုပြောပါတယ်အလောင်းတွေကိုတော့ရဲကားနဲ့လာပို့တာပါပြီးခဲ့တဲ့မတ်လ23ရက်နေ့ကလည်းရခိုင်ပြည်နယ်ရသေးတောင်မြို့နယ်အငူမော်နားကတိုက်ပွဲမှာတေဆုံးသွားတဲ့ရိုဟင်ဂျာ69ဦးရဲ့ရုပ်အလောင်းတွေကိုလာရောက်တည်ယူဖို့စစ်တွေမြို့ပေါ်ကရိုဟင်ဂျာဒုက္ခသည်စခန်းတာဝန်ရှိသူတွေကိုစစ်ကောင်စီကအကြောင်းကြားခဲ့တယ်လို့ရိုဟင်ဂျာအရေးကူညီပေးနေသူတွေကပြောပါတယ်လက်တလောစစ်တင်တန်းပေးထားတဲ့ရိုဟင်ဂျာတွေကိုတိုက်ပွဲပြင်းထန်တဲ့နေရာတွေကိုပို့ဆောင်ထားတယ်လို့ရခိုင်တပ်တော် AA ကပြောပါတယ်မလ18ရက်နေ့မှာရတိရောင်အခြေဆိုင်စစ်ကောင်စီတပ်ရင်းတွေကို AA ကတင်ပိုက်ခဲ့ရမှာရိုဟင်ဂျာအလောင်းတွေတွေ့ရကြောင်းဓာတ်ပုံမှတ်တမ်းနေတဲ့တကွာ AA ကထုတ်ပြန်ခဲ့ပါတယ်နိုင်ငံသားမဟုတ်တဲ့ရိုဟင်ဂျာတွေကိုစစ်တင်တဲ့တခိုင်းနာဟာပြည်ရင်းပြည်ပဥပဒေတွေနဲ့ကိုက်ညီမှုမရှိဘူးလို့လူအခွင့်အရေးလေးလာစောင့်ကြည့်တဲ့ 45 Rights အဖွဲ့ကလူအခွင့်အရေးကြွမ်းကျင်သူဦးစော်ဝင်းကပြောပါတယ်ဒီလူဟင်းကြတွေကဘောနော်ကျွန်တော်ဒီမြန်မာနိုင်ငံအစိုးရဆက်ဆက်ကဘောနော်ဒါသူတို့ကနိုင်ငံသားမဟုတ်ဘူးဘောနော်နိုင်ငံသားကွင်းရမဖေးခဲ့ဘူးဘောနော်အခုတော့ဒီမဖေးခဲ့ဘူးပေါ့အဲ့ဒါကြောင့်မို့သူတို့ကနိုင်ငံသားမဟုတ်ဘဲနဲ့ဘောနော်ဒီလူမျိုးစစ်တပ်ကနေပြီးတော့ဒီလိုစစ်တန်တန်းတက်ခိုင်းတာဘောနော်ဒါနိုင်ငံတကာဥပဒေရောဒီဒီဥပဒေနဲ့ပါမယဉ်ဘူးပေါ့နိုင်ငံသားမဟုတ်တဲ့လူတွေကိုဒီလူမျိုးဟိုအထင်အရမ်းမှာဘောနော်ဒီစစ်တန်တန်းတက်ခိုင်းလို့တော့မရဘူးဘောနော်နောက်ပြီးတော့ဒီလိုမထေရပန်းစီပြီးတော့ဒီလိုအထင်ကော်ဝါတဲ့ဟာပေါ့နော်ဒါနိုင်ငံတကာဥပဒေကိုဆန့်ကျင်ဆန်ရုံနဲ့ဘယ်လိုမှခိုင်းရင်မရှိဘူးနော်အဲမြန်မာစစ်တပ်ကိုဒီ ICC ကိုမဆိုင်မထွက်ပေါ့နော်ရှက်ရှင်းရီဖာရယ်လုပ်ဖို့လိုတယ်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျ
ရခိုင်ပြည်နယ်ကရင်ဂျာတွေဟာပြေးစရာမြေမရှိဖြစ်နေတယ်လို့ရင်ဂျာအရေးလှုပ်ရှားသူရိုနေဆန်းလွင်ကပြောပါတယ်စစ်တပ်ကလိုတဲ့ပုံစံမျိုးကျွန်တော်တို့ကအများနဲ့အသုံးချတယ်သူတို့2010ရွေးကောက်ပွဲမှာမဲတူတုံးကလည်းကျွန်တော်တို့ကတရားတော်မှဲပေးခိုင်းခဲ့တယ်နောက်အခုစစ်မှုထမ်းဖို့သူတို့မှာစစ်မြေပြင်မှာသူတို့တော်တော်လေးကိုရှုံးနေတယ်အဲ့ဒါကျွန်တော်တို့လူသားတိုင်းအနေနဲ့တုံးဖို့လို့တော့ကျွန်တော်တို့အတင်းသားမှဖိအားပေးပြီးတော့တုံးတယ်။အဲသူတို့အတုံးချသမျှလို့ကျွန်တော်တို့ခံရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကတခြားထွက်ပြေးဖို့နေရာလည်းမရှိဘူး။စစ်ကောင်စီဟာရိုဟင်ဂျာတွေကိုလူသားတိုင်းအဖြစ်အသုံးပြုနေတယ်လို့လူမျိုးရေးပြိပခတွေဖန်တီးနေတာလည်းဖြစ်တယ်လို့ရိုဟင်ဂျာတဦးဖြစ်တဲ့မြို့သားညီညွတ်ရေးအစိုးရ NUG လူအခွင့်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးအောင်ကျော်မိုးကပြောပါတယ်။ဒီနောက်ဆုံးအခြေအနေဆိုလို့ရှိရင်ရခိုင်ပြည်နယ်မှာရှိတဲ့မြို့နယ်တဝက်လောက်ကအေးရဲထင်းချုံမှုအောက်ကိုရောက်သွားတဲ့အခါကျတော့သူ့စီမှာတိုက်နိုင်တဲ့ခိုက်နိုင်တဲ့ဟိုဟာမရှိတဲ့အခါကျတော့သူလူအပ်နေတဲ့လူဆောင်အရင်းမြစ်ကိုဒရင်ဂျာတွေကိုထိုးကျပြီးတော့ဒီဖြည့်စေသူစစ်ရေးအသာစီးရဖို့အတွက်ဒီလောက်တာရေးဒီလူမျိုးရေးပါတာရေးကိုအတင်တန်ဆောင်တဲ့ပြဿနာတွေဖန်တီးပေးလိုက်ရင်ဒီလူတွေရဲ့အာယုံကကျွန်တော်တို့ຫນွေဦးတော်လင်းရဲ့ဘက်ကိုမရှိဘဲနဲ့ရခိုင်မှာကျွန်တော်တို့ဒရင်ဂျာနဲ့ရခိုင်ပြည်ကြားမှာပေါ့လေပါတာရေးလူမျိုးရေးကိုအခြေခံတဲ့ပဋိပက္ခတွေအရင်တော့လည်းဖြစ်ခဲ့တဲ့ဟာရှိတယ်။အဲ့တော့သူတို့ဒီဟာဖန်တီးခဲ့တဲ့လူတွေလည်းစစ်တပ်ပဲဖြစ်တယ်ပေါ့။အဲ့ဒီတော့အဲ့ဒီအနေထားကိုပြန်ဖို့လို့ရမလားဆိုတဲ့ဟာကိုသူတို့ကနှီးမျိုးစုံနဲ့စူးစမ်းပြီးတော့လုပ်တယ်လို့ပဲကျွန်တော်တို့မြင်တယ်ခင်ဗျ။ရိုဟင်ဂျာတွေကိုလူသားတိုင်းအနေနဲ့သုံးနေတာဟာစစ်ရာဇဝတ်မှုနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုဖြစ်တယ်လို့ဗြိတိန်နိုင်ငံအခြေစိုက်မြန်မာရိုဟင်ဂျာအသင်းဥက္ကဋ္ဌဦးထွန်းခင်ကပြောပါတယ်။စစ်တင်နေပြီလို့ပါလို့လို့နဲ့နှစ်ပတ်အတွင်းမှာအဲ့လို uniform တွေအတင်းဝက်ခိုင်းပြီးတော့စစ်သားထဲမှာဝင်ခိုင်းပြီးတော့ document ရှိလို့ခေါ်တဲ့လူသားတိုင်းအကအနေနဲ့သူတို့ကတုံးနေတာဖြစ်တဲ့အတွက်ဒါကတော့ intentionally ပြပြတတ်တာကျွန်တော်တွေ့ရတာကမြန်မာစစ်ကောင်စီကစီရဆုံးမှုကိုကျူးလွန်နေတယ်လူသားမျိုးတွေအပေါ်မှာရာဇဝတ်မှုတွေကျူးလွန်နေတယ်ဒီကျွန်တော်ရိုဟင်ဂျာတွေကို2010မှာကမ္ဘာတရားရုံးကနေထုတ်ထားတဲ့ provisional measures လို့ခေါ်ရပေါ့နော်ယာယီအနေနဲ့ရိုဟင်ဂျာတွေကိုကာကွယ်ပေးဖို့လို့ထုတ်ထားတဲ့ဥပဒေကြီးနဲ့လုံးဝကိုက်ညီမှုမရှိဘူးဒီမြန်မာစစ်ကောင်စီကထပ်ပြီးတော့ရာဇဝတ်မှုတွေကျူးလွန်နေတဲ့ဟာနဲ့ပတ်သက်လို့ဒါတွေကိုကျွန်တော်တို့စူးစောင်းထားပြီးတော့နိုင်ငံတကာတရားရုံးတွေမှာတရားမျှတမှုရရှိရတဲ့အထူးသဖြင့်ရိုဟင်ဂျာတပ်သားမဟုတ်ဘူးမြန်မာနိုင်ငံမှာရှိနေတဲ့တရားအခြားလူနေစုအလုံးအတွက်လည်းကျွန်တော်တို့ကြိုးပမ်းနေတာတွေရှိပါတယ်အခုလိုရိုဟင်ဂျာတွေကိုအတ္တမခေါ်ဆောင်စစ်တင်နန်းပေးနေတာစစ်တင်နန်းတက်ဖို့ခေါ်ဆောင်ခံရတဲ့ရိုဟင်ဂျာတွေရဲ့အလောင်းတွေကိုပြန်ပို့နေတာတွေနဲ့ပတ်သက်လို့မေးမြန်းဖို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကို RFA Washington DC ရုံးကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံမဖြေပါဘူးစစ်ကောင်စီထိန်းချုပ်ထားတဲ့ပြီးခဲ့တဲ့ February 28ရက်နေ့ထုတ်မြမအလင်းသတင်းစာမှာတော့ရခိုင်ပြည်နယ်ကမွတ်စလင်တွေကိုပြည်သူ့စစ်မှုထမ်းဥပဒေအရစုဆောင်းနေတယ်ဆိုတဲ့သတင်းတွေဟာမမှန်ကန်ဘူးလို့ညင်းဆိုဖော်ပြထားပါတယ်ရှင်